တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရေတင်လေးတမောတာစီးပြီးပန်းလာတယ်လေထောင်းစင်မခွဲခွာသူအားလုံးနဲ့တနည်းဆုံးမှာWe live in Yangon Photography Project ဟာရန်ကုန်ကရှေးဟောင်းယဉ်ကျေးမှုအမွေနဲ့အဆောက်အဦတွေကိုမြန်နိုးတက်ဖို့မြို့ပြလူနေမှုဘဝတွေကိုဖော်ကျူးဖို့ခီးသွွားလုပ်ငန်းတွေကိုမြင့်တင်ဖို့နဲ့ဓပုံဝါသနာပါတဲ့လူငယ်တွေကိုမြေတောင်မြောက်ပေးဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့စတင်ခဲ့တာပဲဖြစ်ပါတယ်။ဒီ project မှာဓပုံ158ယောက်ကအဖွဲ့၄ဖွဲ့ခွဲပြီးအဆောက်အဦလူနေမှုဘဝယုံကြည်ကိုးကွယ်မှုပို့ဆောင်ဆက်သွယ်ရေးကဏ္ဍတွေအတွက်ဖလှကြအမှတ်တမ်းဓပုံတွေရိုက်ကူးခဲ့တာဖြစ်ပါတယ်။ဓာတ်ပုံပြပွဲကိုဩဂတ်စ်လ29ရက်ကစပြီး Academy of Management and Technology AMT မှာပြုလုပ်သွားမှာဖြစ်သလိုရလာတဲ့အကျိုးအမြတ်တွေကိုပညာရေးအတွက်လှူဒန်းသွားကြမှာပါ။ပြပွဲမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီကျွန်တော်တို့ရထားတဲ့ဓာတ်ပုံတွေပြမယ်၊စုရထားတဲ့ဓာတ်ပုံတွေပြမယ်၊နောက်ဓာတ်ပုံစာအုပ်ထုတ်ပြီးဝင်ပါမယ်။ဓာတ်ပုံစာအုပ်ကတော့ကျွန်တော်ဒီ project တစ်ခုလုံးဘလို brand ခဲ့တယ်၊ဓာတ်ပုံတွေရခဲ့တယ်ဆိုတာဟာပေါ့နော်။နောက်ပြီးတော့အဲ့ဒီကျွန်တော်တို့ပြပွဲနဲ့ဒီဓာတ်ပုံစာကိုကျွန်တော်အပြပွဲနေ့မှာစပြီးတော့အများပြည်သူကိုရောင်းချပါမယ်။ရောင်းချလို့ရတဲ့အကျိုးအမြတ်တွေအားလုံးကိုပေါ့နော်။ကျွန်တော်ကပညာရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကိုပြန်ပြီးတော့လှူဒါန်းတာကိုရှိပါတယ်။ We Live in Yangon Project မှာစပြီးတော့ဒီလောက်အများဆုံးပေါ့နော်လူ58ယောက်ဝင်ပြီးတော့ရိုက်ကြတယ်။ဒါကျွန်တော်ထင်တယ်အဲ့လောက်များများကြီးဒီစုစည်းတဲ့ဒါပထမဆုံးဗမာပြည်မှာလုပ်တာပဲ။ဒါပေမဲ့တခြားနိုင်ငံမှာကျတော့ဟိုကျွန်တော်သွားခဲ့တယ်ဟိုတချို့ဓာတ်ပုံအဖွဲ့တွေကအစုနဲ့အဖွဲ့နဲ့ပေါ့နော်အဲ့လိုလုပ်ကြတာများတယ်။အဲ့တော့ဘာအားသာလဲဆိုတော့ကိုတယောက်တည်းဆိုရင်ဘယ်နေရာပဲ location မှာဘယ်လိုကောင်းနေဆိုတာကိုကိုမသိနိုင်ဘူး။အဲ့တော့ကျွန်တော်အဖွဲ့မှာလူများတယ်မြို့နယ်ဆုံးမှာနေတယ်ဆိုတော့ကဲဒီမြို့နယ်မှာတော့ဒီနေ့တော့ဓာလေးတော့ကောင်းတယ်ဒီနေ့တော့မိုးရွာနေဒီနေ့ရာသီဥတုကောင်းတယ်ဒီနေ့တော့ဘာပွဲလေးရှိတယ်ဆိုတော့အချင်းချင်းကျွန်တော်တို့ကအုပ်စုလေးနဲ့ information ဟိုဖလှယ်တာပေါ့နော်ဖလှယ်နဲ့ရိုက်သွားတော့တချို့ဟိုဘယ်လိုပြောမလဲဟိုမကောင်းဘူးနိုင်တယ်ဆိုတာထက်ကိုတည်းကောင်းတဲ့အကျိုးဆက်တွေကအပေါ်ပြီးတော့များတယ်ဒီ project မှာဓာတ်ပုံပြပွဲပြင်နာမည်ကြီးဓာတ်ပုံဆရာတွေရဲ့ဓာတ်ပုံပညာရေးဆိုင်ရာဆွေးနွေးပွဲအစီအစဉ်တွေကိုလည်းဩဂတ်စ်လ28ရက်ကနေစက်တင်ဘာ4ရက်အထိပြုလုပ်ဖို့စီစဉ်ထားကြပါတယ်။ဒီ We Live in Yangon ဆိုတာကျွန်တော်တို့အဓိကရည်ရဲတဲ့အကြောင်းရင်းလေးတွေရှိပါတယ်။ဒီရည်ရဲတာတွေကတော့ကျွန်တော်တို့ဟလာဒီ Yangon မှာလူတွေအမှုမဲ့အမှတ်မဲ့တဲ့တတိယဟာမိကြတဲ့ရှင်းဟောင်းရင်ကျေးမှုအဝေးကတည်းကအများကြီးပါတယ်။တချို့နေရာတွေဆိုကျွန်တော်တို့နေ့စဉ်အရှိရဖတ်သန်းနေပေမဲ့တေချာဟိုဒရင်ထားနေရာတွေမမြင်လိုက်တဲ့ဟာတွေအမှုမဲ့မှတ်မဲ့နေတဲ့နေရာလေးတွေအများကြီးရှိပါတယ်။ဒါတွေကဟိုအခုတော့တချို့နေရာတွေဆိုတော့တော်လေးပျက်စီးယူနေတာဒါကကြာတော့ဆိုတော့ဒီလိုနေ့ရာနဲ့ချီပြီးဒီရှိနေတဲ့ရှင်းဟောင်းငွေလေးတွေကိုအများကြီးကိုဖြစ်ရှိပြီးတော့ဟိုဒါတွေကိုတံပိုးထားတတ်အောင်ဟိုဒါတွေကိုဟိုသင်္သေးပြုပြင်ရမယ်သိအောင်ပေါ့နော် awareness ရအောင်ကျွန်တော်တို့ကဓာတ်ပုံပညာနဲ့ပြဿနာကူးစားဖို့ဆွေးနွေးပါလေ We Live in Yangon Photography Project မှာမပါဝင်တဲ့ဓာတ်ပုံဝါသနာရှင်တွေအတွက်လည်းဓာတ်ပုံပြိုင်ပွဲစီစဉ်ထားပါသေးတယ်ပြိုင်ပွဲဝင်တဲ့အနေနဲ့အဆောက်အဦလူနေမှုဘဝကိုယ်ကိုယ်ယုံကြည်မှုများနဲ့ပို့ဆောင်ဆက်သွယ်ရေးဆိုတဲ့ခေါင်းစဉ်၄ခုအောက်မှာရှင်ပြန်ရမှာဖြစ်ပြီးအများဆုံးကျပ်3000အထိချင်းမြင့်သွားဖို့ရှိနေပါတယ်